မိတ်ဆွေများအားလုံးပဲမင်္ဂလာပါတခုတစ်ခေါက်လို့ပြန်လေမျှဝေပေးမှာကတော့လို့ရှားဖွေလေးလာထားတဲ့ဂါရမန္တန်တွေကတစ်ခုဖြစ်တဲ့ဂျာမင်းပြည်သည်ပိယမန္တန်ကိုမိတ်ဆွေများအတွက်ပြန်လေမျှဝေပေးမှာဖြစ်ပါတယ်ယခုပိယမန္တန်ကိုရွတ်ဖတ်တဲ့အခါမှာစီးရှိရပါမယ်စောင့်ထင်းရမယ်စီကံနေရှိပါတယ်ဘယ်လိုဒီစောင့်ထင်းရမယ်ဆိုတာကိုတော့ဆရာများကမှာကြားချက်အတိုင်းပြုလုပ်ရမှာဖြစ်ပါတယ်အဲဒါကတော့မိမိတို့ဒီဂါရာတို့ဒီမန္တန်ကိုရွတ်မယ်ဆိုလို့ရှိရင်ပထမဦးဆုံးအရေးကြီးဆုံးကတော့ကာမပိုင်းလင်ယောက်ျားမိန်းမတို့သက်ဆိုင်သူတို့ကိုရှောင်ကျဉ်ရမှာဖြစ်ပါတယ်လူလွတ်များကိုသာပြုလို့ရမှာဖြစ်ပါတယ်ဒါကိုတော့အထူးသတိထားရှောင်ကျဉ်ကြဖို့တတိပေးလိုက်ပါတယ်အဲ့တော့တရားမင်းပေးရဲ့ဒီပိယမန္တန်ကိုမိမိတို့အလိုရှိသူရဲ့ဓာတ်ပုံပေါ်မှာမန္တန်ကို9ကြောင်းရေးရမှာဖြစ်ပါတယ်မန္တန်တစ်ခေါက်ရေးတိုင်းမှာပေါ်ပြထားတဲ့မန္တန်ကိုရွတ်ဆိုရမှာဖြစ်ပါတယ်ရွတ်ဆိုတဲ့နေရာမှာလည်းမန်နဲ့ထန်နဲ့ရွတ်ဆိုရမှာဖြစ်ပါတယ်အဲ့တော့တရားမင်းပြီးတဲ့ပိယမန္တန်ကိုမိတ်ဆွေတို့အနေနဲ့ယုံကြည်ရွတ်ဖတ်နိုင်ပါတယ်ရွတ်ဆိုနိုင်ပါတယ်ပထမပြောခဲ့သလိုပဲအဓိကရှောင်းမှာကတော့ကာမပိုင်းယောက်ျားကာမပိုင်းလေးရှိသူတို့သက်ဆိုင်သူတို့ကိုလုံးဝမလုပ်ဖို့ရန်အတွက်အထူးရှောင်ကျဉ်ရမှာဖြစ်ပါတယ်အဲ့တော့ရွတ်ဆိုရမယ်မန္တန်လေးကိုစာလေးနဲ့ရေးပြီးတော့တစ်ခေါက်ရွတ်ဖတ်ပေးပါမယ်အိုတကောပိယရာဇာချင်းစရာချင်းကတ်စရာကတ်အိုတကောပိယရာဇာချင်းစရာချင်းကတ်စရာကတ်ဟုယခုမန္တန်ကိုကိုလိုရှိသူရဲ့ဓာတ်ပုံပေါ်မှာ9ကြောင်းရေးရပါမယ်9ခေါက်ရွတ်ဖတ်ပြီးတော့ကိုယ့်ရဲ့ခေါင်းအောင်အိယာအောင်မှာ9ရက်ထားပြီးအိယာမှာဖြစ်ပါတယ်မိတ်ဆွေများအားလုံးပဲကျေးဇူးတင်ပါတယ်